အားလုံးပဲမင်္ဂလာပါကောင်းဟိန်းဆို strategy page ကနေကြိုဆိုပါရစေအဲ့တော့ကျွန်တော်ဒီတစ်ခေါက်မှာတော့ကိုယ်ပိုင်လုပ်ငန်းလုပ်မဲ့လူတွေအတွက်စီးပွားရေးလုပ်ငန်းတွေအတွက်ဒါအရေးကြီးတဲ့မဖြစ်မနေလှုပ်ဆောင်တဲ့လှုပ်ဆောင်ချက်လေးတစ်ခုကိုကျွန်တော်ပြောပြချင်ပါတယ်ဒါပါလဲဆိုတော့ customer retention လို့ခေါ်ပါတယ်ဟုတ်ပြီနော်ကျွန်တော်စီးပွားရေးလုပ်ငန်းတွေဒီ customer အသစ်တွေရဖို့အတွက်เนาะကျွန်တော်တို့နှီးမျိုးစုံနဲ့စူးစမ်းကြတယ်ပေါ့ဗျာเนาะအများဆုံးအဖြစ် marketing တွေလုပ်ကြတယ်เนาะ social media တွေမှာကြော်ညာကြတယ်တရုပ်ဆောင် model တွေငှားရမ်းပြီးတော့ကြေညာကြတယ်เนาะ influencer တွေတုံးကြတယ်အစရှိတဲ့ marketing နည်းလမ်းမျိုးစုံနဲ့ကျွန်တော်တို့ဒီ customer အသစ်တွေထပ်ပြီးတော့ရအောင်မလုပ်ကြဘူးလားလုပ်ကြပါတယ်ဒါပေမဲ့စီးပွားရေးလုပ်ငန်းတစ်ခုမှာကျွန်တော်တို့ဒီ customer အသစ်တွေရနေုံနဲ့လည်းမပြီးသေးဘူးဗျာเนาะကျွန်တော်တို့ရှိပြီးသားကိုယ့်စီမှာတစ်ချိန်ဝယ်ယူပြီးသွားတဲ့ customer တွေကိုကိုယ့်စီမှာထပ်တလဲလေးပြန်ပြီးတော့ထပ်လာဝယ်အောင်တနည်းအားဖြင့်ကျွန်တော်တို့ဗာလေcustomer retention ဖြစ်အောင်ကျွန်တော်တို့ကလှုပ်ဆောင်ဖို့လိုပါတယ်အဲ့တော့ customer retention ကိုမလှုပ်ဆောင်နိုင်ဘူးဆိုရင်ကျွန်တော်တို့ရဲ့ business ဒီကျွန်တော်တို့ရဲ့ကိုယ်ပိုင်လုပ်ငန်းဒီအိတ်ပေါက်နဲ့ဖားကောက်တယ်လို့ဖြစ်မှာပေါ့ဗျာเนาะအဲ့တော့ကျွန်တော်တို့အိတ်ထဲကိုရှေ့ကနေဘလောက်ဖားတွေထည့်ထည့်နောက်ကအိတ်ကြီးကပေါက်နေတယ်ဆိုရင်ဒါကျွန်တော်တို့ဒီ marketing expert တွေ customer အသစ်ရှာရတဲ့ expert တွေလည်းကျွန်တော်တို့မှာပို့ပြီးတော့တက်လာမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုသတိထားဖို့လိုပါတယ်နောက်တစ်ချက်ကကျွန်တော်ဒီ customer အသစ်တယောက်ရှာရတဲ့ marketing စရိတ်ထက်เนาะကျွန်တော်ရှိပြီးသား customer ကိုနောက်တစ်ချိန်ပြန်လာအောင်လုပ်ရတဲ့စရိတ်ကအများကြီးပို့ပြီးတက်တာတယ်ဆိုတော့ကျွန်တော်တွေ့ရထားတယ်เนาะအဲ့တော့ဒါဒီကျွန်တော်အရေးကြီးတဲ့တစ်ချက်ဖြစ်ပါတယ်အဲ့တော့စီးပွားရေးလုပ်ငန်းတွေဒီ customer တွေအသစ်တွေရအောင်เนาะကျွန်တော်နည်းမျိုးစုံနဲ့လုပ်လေရှိကြပြီမယ် customer ရှိပြီးသားအဟောင်းကိုပြန်လာအောင် retention လုပ်တဲ့ strategy တွေเนาะ activity တွေကတော့တော်တော်များများမှာအားနည်းလျက်ရှိနေတာကိုကျွန်တော်တွေ့ရသေးတယ်ပေါ့နော်တချို့ကလည်းပြောကြတယ် customer retention ဒီเนาะကျွန်တော်တို့ဒါcustomer တွေကိုအမြဲတမ်းကိုယ်စီလာဝယ်နေအောင် business အမျိုးအစားတိုင်း product အမျိုးအစားတိုင်းလုပ်လို့မရဘူးလို့ပြောလို့ရှိကြတာလည်းရှိပါသေးတယ်ကဲဟုတ်ပြီဒါဆိုကျွန်တော် example လေးတစ်ခုနဲ့ပြောချင်ပါတယ်ကျွန်တော်စီးပွားရေးလုပ်ငန်းလေးတစ်ခုကိုလက်လာကြည့်အောင်ဟုတ်ပြီအဲ့တော့ဒီစီးပွားရေးလုပ်ငန်းလေးကဘာလဲဆိုတော့ဒါ photographer လုပ်ငန်းဆိုပါတော့ဗျာเนาะဘယ်လို photographer လဲဆိုတော့ဥပမာpre wedding ရိုက်တဲ့ photographer ဆိုပါတော့เนาะဒါကျွန်တော်အခုခေတ်မှာ pre wedding ရိုက်တာဒီခေတ်စားလာတယ်ဗောနော်မင်္ဂလာဆောင်ကြီးမှာဓာတ်ပုံရိုက်တာတွေမကဘဲနဲ့ဒါအပြင်မှာ outdoor ရိုက်တယ်เนาะဒါမှမဟုတ်အထင်းမှာ setting နဲ့ဒါ pre wedding ပုံလှလှလေးတွေပေါ့ဗျာเนาะကျွန်တော်ဝတ်စုံတွေ3 4 5မျိုးနဲ့ရိုက်လာကြတာတွေ့ရတယ်အဲ့တော့ pre wedding ဆိုတဲ့ product ကိုကျွန်တော်တို့ကလူတွေကိုရောင်းမယ်ဆိုရင်เนาะလူတယောက်ကိုတစ်သက်မှာဘယ်နှခါလောက်ရောင်းလို့ရမလဲဖြည့်ကြည့်ပါဦးနော် pre wedding ဒီတနည်းအားဖြင့်ကျွန်တော်တသက်မှာတစ်ချိန်မင်္ဂလာဆောင်လာအဲ့တော့အဲ့ဒီမင်္ဂလာဆောင်တဲ့အချိန်မှာကြိုပြီးတော့ဒါရိုက်ရတဲ့ pre wedding ပေါ့ဗျာနော်ကျွန်တော်နောက်မှာ backdrop တွေထားမယ်ပုံတွေပါတွေထားမယ်ပေါ့နော်အဲ့တော့ပွဲမတိုင်ခင်မှာပုံလေးတွေတင်မယ် album တွေထုတ်မယ်နော်ကျွန်တော်အိမ်မှာချိတ်ထားတဲ့မှန်ပုံတွေလုပ်မယ်ဆိုတော့တသက်မှာတမင်္ဂလာလို့ကျွန်တော်ပြောလို့ရှိကြဆိုတော့ pre wedding ဆိုတဲ့ product ကလေလူတယောက်ကိုတသက်မှာတစ်ခါပဲကျွန်တော်ရောင်းလို့ရတယ်အဲ့တော့လူတယောက်တော့မဟုတ်ဘူးနော်နှစ်ယောက်ပေါင်းမှာကျွန်တော်တရွက်ဖြစ်တာဆိုတော့အဲ့တော့လူနှစ်ယောက်ကိုတသက်မှာတစ်ခါပဲရောင်းလို့ရတဲ့ product ဖြစ်တယ်။ကဲဒါဆိုကျွန်တော်တို့ကလူ2ယောက်ကိုဒီတစ်သက်လုံးမှာဒီ product ကိုတစ်ခါပဲရောင်းနေရမယ်ဆိုရင်ကျွန်တော်တို့ဘာဖြစ်မှာလဲကျွန်တော်တို့ customer အသစ်တွေထပ်ရှာရတဲ့ expert တွေလည်းပုံများနေမှာပေါ့နော်ကျွန်တော်တို့ effective အရင်ကြီးမဖြစ်တော့ဘူးမလိုလားအပ်တဲ့ expert တွေပုံပြီးတော့ကုန်နေတာမျိုးကျွန်တော်တို့ကကြုံနိုင်မယ်။ကဲဒါဆိုစဉ်းစားကြည့်အောင်ကိုက pre wedding ကိုစီမှာเนาะကိုကဓာတ်ပုံဆိုင်ဖွင့်ထားတယ်ဆိုပါတော့ဗျာเนาะအဲ့တော့ကိုစီမှာ pre wedding ရိုက်သွားတဲ့ customer ကိုနောက်တစ်ချိန်ကိုစီကိုတခြားဓာတ်ပုံနဲ့ပတ်သက်တဲ့ service တစ်ခုခုတည်းပြန်လာအောင်ကျွန်တော်တို့ဘယ်လိုတွေဆွဲဆောင်လို့ရမလဲဟုတ်နော်အဲ့တော့ဒါကိုကျွန်တော်ဆက်ပြီးတော့ကြည့်အောင် okay အဲ့တော့ဒီမှာကြည့်ပါဦးအဲ့တော့ကျွန်တော်ဒီဘက်ဆုံးကဒီဟိုဘက်ဆုံးကစကြည့်မယ်ပေါ့နော်အဲ့တော့ဒီလိုဖြစ်သွားမယ် okay ဟိုဘက်ဆုံးကပုံကိုကြည့်ပါ pre wedding ကျွန်တော်ပုံလေးရိုက်လိုက်တယ်ဟုတ်ပြီနော် pre wedding ရိုက်မယ်ဝတ်စုံ3စုံနဲ့ဝတ်စုံ4စုံနဲ့ outdoor ရိုက်မယ်ကျွန်တော်တို့ဒါ indoor ရိုက်မယ်ဒါဆိုဘလောက်ကြာမယ်ဒါမျိုးပေါ့နော်အဲ့ဟုတ်ပြီအဲ့တော့အဲ့လိုလုပ်လိုက်တဲ့အချိန်မှာရိုက်ပြီးသွားပြီပေါ့နော် pre wedding ရိုက်ပြီးသွားတဲ့အချိန်မှာဒီ pre wedding ရိုက်ထားတဲ့ကျွန်တော် customer တွေကိုဓာတ်ပုံဆိုင်တွေကဘာထပ်ပြီးတော့ပေးလေးရှိလဲဆိုတော့ discount ထပ်ပေးလေးရှိတယ်ဘာအတွက် discount လဲဆိုတော့နောက်ထပ်မင်္ဂလာပွဲကြီးမှာเนาะသူတို့ရဲ့ဓာတ်ပုံဆိုင်ကဓာတ်ပုံကင်မရာကိုငှားပြီးတော့ဓာတ်ပုံဆရာကိုငှားပြီးတော့သူတို့စီကထပ်ပြီးတော့ယူပြီးတော့ရိုက်မယ်ဆိုရင်ပွဲကြီးပေါ့နော်မင်္ဂလာပွဲကြီးမှာဒါကျွန်တော်ဘယ်လောက် percent discount ပေးပါမယ်เนาะဒါဘာလို့လဲကလေကျွန်တော်ထပ်ပြီးတော့ customer ကိုကိုယ့်စီမှာထပ်လာအောင် retention လုပ်လိုက်တာဟုတ်ပြီအဲ့တော့မင်္ဂလာဆောင်ပြီးသွားပြီဆိုတော့မင်္ဂလာဆောင်ပြီးတော့ရင်ဒီ customer ဒီကိုစီမှာ pre wedding လည်းရိုက်ထားတယ်မင်္ဂလာဆောင်ပွဲကြီးပုံတွေလည်းရိုက်ထားတယ်ဒါဆိုကိုယ်နဲ့တော်တော်ရင်းနှီးနေ relation ကအဲ့တော့ဒီတိုင်းလွတ်ပေးလိုက်မလားเนาะတခြားသူ့အတွက်ဘာ service ကျွန်တော်တို့ကရောင်းလို့ရအောင်မလဲသူ့အတွက်လည်းဘာလိုနိုင်အောင်မလဲအဲ့တော့တတိယပုံတွေကလို့ပေါ့ဗျာเนาะကျွန်တော်တို့ဗာလေmaternity photo လေးတွေရိုက်လို့ရတယ်အဲ့တော့ဒီဘက်ခေတ်မှာခစ်စားလာတယ်ဘာလို့လဲကိုဝင်ရလာတဲ့အချိန်မှာကျွန်တော်တို့ဒါဒီကလေးကအထဲမှာပဲရှိနေတဲ့အချိန်မှာဒီ bike လေးနဲ့အလှပုံလေးရိုက်ကြတယ်เนาะမိမိတို့ဖေဖေတို့တွဲပြီးတော့ရိုက်ကြတာရှိတယ်အဲ့တော့ဒီ package ကိုထပ်ပြီးရိုက်မယ်ဆိုရင်
နောက်ဘယ်နှစ်အတွင်းပေါ့နော်ဒါဆိုရင်ဘယ်လောက် discount ထည့်ရမလဲဒါဘာလို့လဲလေထပ်ပြီးတော့ဒီ customer ကိုစီပြန်လာအောင်ထပ်ဆွဲတာနောက်တစ်ခါဘာလို့လို့ရသေးလဲเนาะထပ်ပြီးတော့ discount ထပ်ပေးပြန်တယ်เนาะနောက်ထပ်ဘယ်နှစ်အတွင်းမှာเนาะကျွန်တော်တို့ဒီမိသားစု family photo ပေါ့ဗျာเนาะကျွန်တော်တို့မြန်မာမိသားစုတွေဆိုရင်ဒါအိမ်ရှိအိမ်ကမ်းမှာ family photo ကြီးတွေချိန်ထားကြလိမ့်ရှင် family photo ရိုက်မယ်ဆိုရင်เนาะကျွန်တော်တို့ဘယ်လောက် discount ထပ်ပြီးတော့ရပါမယ်ဒါမျိုးပေါ့เนาะနောက်တစ်ခါထပ်ပြီးတော့ကျွန်တော် body ရိုက်လို့ရလေကိုသားသမီးတွေ graduation ထိเนาะကျွန်တော်ဒါဘွဲဝဲစုံတဲ့ပုံတွေထိရိုက်ပေးမယ်ဆိုပြီးတော့ဘယ်လောက် discount ပေးမယ်เนาะပြန်လာရင်ဘယ်လောက်short ပြီးတော့ကျွန်တော်ဒါ service ပေးမယ်ဆိုတဲ့ line customer ကို product အသစ်ထပ်လုပ်ပြီးတော့ကျွန်တော်ကရောင်းရလိမ့်ရှင်ဒီလိုမဟုတ်ဘဲနဲ့ကျွန်တော်ကဒီ pre-wedding service ဆိုတဲ့ဟာလေးတစ်ခုတည်းနဲ့လူတစ်ယောက်ကိုတစ်သက်မှာတစ်ခုပဲကျွန်တော်တို့ကရောင်းရမယ်ဆိုရင်ကျွန်တော်တို့အတွက်ကအများကြီးပို့ပြီးတော့ expand တွေကုန်မှာပေါ့နော်ဒီလိုအနေထားကျွန်တော်တို့ကရှိနေတယ်အဲ့တော့ဒါဒီကျွန်တော်တို့ကခုနလိုပေါ့တစ်သက်မှာတစ်ခါပဲလူတစ်ယောက်ဒီတစ်ခါပဲသုံးမယ်လို့ယူဆရတဲ့ product ကိုတောင်မှအဲ့ product မဟုတ်ဘဲနဲ့ကိုယ့်စီကို business စီကိုတစ်ခါပြန်လာအောင်ဘယ်လိုချိတ်ဆက်ပြီးတော့ကျွန်တော်တို့ကဒါ retention လုပ်လို့ရလဲရောင်းလို့ရလဲဆိုတာလေးကိုကျွန်တော်ဒီ example လေးပြတာဟုတ်ပြီနော်အဲ့တော့ဒီလိုမျိုးလုပ်ငန်းမှာမဟုတ်ဘူးနောက်တစ်ခုဒါကိုကြည့်ပါဦးဒါပါလဲကျွန်တော် taxi မောင်းတယ်နော်တက်စီမောင်းနေဆိုရင်ကျွန်တော်တက်စီဘယ်လိုငားလဲလမ်းမှာတက်စီငားတယ်လက်ပြပြီးတားလိုက်တယ်ကောင်းတော့တက်တယ်ဘယ်နေရာသွားချင်တယ်ပြောတယ်လိုက်ပို့တယ်ဒါကျွန်တော်တို့ကြားတဲ့ငွေပေးလိုက်တယ်ပြီးပြီဒါပဲโอเคတော့အဲ့လောက်နဲ့ရလိုက်ရင်တော့ဒီလောက်ပဲကျွန်တော်တို့ရောက်သွားပါမယ်အဲ့တော့ကိုတက်စီမောင်းမယ်ဆိုပါတော့ဗျာနော်တက်စီမောင်းတဲ့လူတွေကနေဝင်ပြီးတော့စဉ်းစားကြည့်အောင်အဲ့တော့ကိုအမြဲတမ်းနေ့တိုင်းလမ်းပေါ်မှာပဲဒီလိုလမ်းတွေပတ်သွားပြီးတော့customer အစ်စ်တွေလိုက်ရှာမလားဒါဆိုကျွန်တော်တို့ပင်ပန်းမယ်ဟောတော့စီကုန်မယ်အချိန်ကုန်မယ်အဲ့တော့ customer ရှိအောင်တလောက်တော့ဘယ်နားမှာကျွန်တော်ရမယ်မှန်းလည်းမသိဘူးလေကြာနော်ညကလည်းဘိုးဘိုးအောင်ငါရောက်မင်းဘယ်နားမှာတော့ကား order ရမယ်လို့လည်းကိုယ့်ကိုပြောထားတာမဟုတ်ဘူးဆိုတော့ဒါကျွန်တော်တို့အချိန်တိုင်းကုန်မယ် waste ဖြစ်မယ်အဲ့တော့အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်ဘာလုပ်လို့ရလဲဘလို့နီးလန်းတဲ့ customer ကိုကျွန်တော် retention လုပ်လို့ရတယ်လေ okay စဉ်းစားကြည့်အောင်ဘလို့လုပ်လို့ရမယ်ထင်တယ်3 2 1 okay ကျွန်တော်တို့လိပ်စာကတ်လေးတွေပေးတာရှိတယ်เนาะတချို့တက်စီသမားတွေဆိုဥပမာတော့လူတိုင်းကိုတော့ပေးတာမဟုတ်ဘူးပေါ့ဗျာเนาะဒီပတ်ဝန်းကျင်မှာနေတဲ့လူတော့ကိုနဲ့လည်းအမြဲတမ်းအထီးတွေဖြစ်နိုင်တဲ့လူ customer ကိုရွေးချယ်ပြီးတော့လိပ်စာကတ်လေးပေးနေရှိတယ်ဆက်ဆံရေးလေးကိုကကောင်းအောင်ဆက်ဆံမယ်ပေါ့ကျွန်တော်ဘယ်သူပါကျွန်တော်ဖုန်းဆက်ပြီးခေါ်လို့ရပါတယ်ဒီကတ်လေးယူထားပါဒါဆိုကျွန်တော်ကလာပြီးကြိုပေးပါတယ်เนาะဘယ်ချိန်လာပြန်ပြီးတော့ပြန်ပို့ပေးပါတယ်ဒါမျိုးကျွန်တော်ကတ်ကလေးပေးလို့ရတယ်ဒါမျိုးတော့ဒါပေါ့ကျွန်တော်တစ်ခါတလေတက်စီသွားစီးတယ်ဆိုရင်တော့တက်စီစီးတယ်ဆိုရင်ကျွန်တော်ရုံတရုံသွားတယ်နေရာတစ်ခုသွားတယ်ဆိုတက်စီသမားကိုအခြေအနေကြည့်နေကိုကထားတော့အလုပ်သွားမဲ့ပုံစံနဲ့အိတ်တွေဘာတွေနဲ့ laptop တွေနဲ့ဆိုတော့သူကပြန်ပြီးတယ်ဆရာနော်အကိုနော်ဒါမှမဟုတ်ညီလေးဒါအလုပ်သွားတာလားအစည်းအဝေးတစ်ခုသွားတာလားပြန်ဖို့လူသေးလားပြန်ရင်ရောလာကြိုပေးရမလားဘယ်အချိန်လောက်လာဆောင်ပေးရမလဲဘယ်အချိန်လောက်ညီပြီးနိုင်တဲ့အချိန်အတိအကျသိရတယ်ဆိုကိုဒီနောက်မှာဘယ်အချိန်လောက်လာဆောင်ပေးမယ်လေဒါမျိုးပြောရလေးနဲ့ကျွန်တော်တို့ကြုံတယ်ဒါဘာလို့တာပဲလေ customer ကို retention လုပ်တာပဲ right retention လုပ်တာအဲ့တော့ဒါပိုအစ်စ်မြင့်တာကတော့လိပ်စာကတ်လေးပေးလိုက်တာပေါ့ဗျာအဲ့တော့လိပ်စာကတ်လေးပေးထားမယ်အဲ့တော့လိပ်စာကတ်ပေးထားလို့ကိုယ်သိတဲ့လူကများလာပြီဆိုရင်တနေ့ဒီလိပ်စာကတ်ကလာတဲ့ booking နဲ့ဒီမေးဒါကျွန်တော်အလုပ်ဖြစ်နေတာတွေအများကြီးပိုရှိတယ်ပေါ့နော်အဲ့တော့ဒါလေးကျွန်တော်သိနိုင်တယ်တစ်ချက်ပေါ့ဒါဘာလဲဆိုတော့ customer retention ဖြစ်တယ်နောက်ဆုံးပြကျွန်တော်ပြောရအောင်ဥပမာ900ဆိုင်ရောင်းတယ်ဟုတ်ပြီနော်အဲ့တော့900ဆိုင်တောင်မှတော့ customer retention ကိုမဖြစ်မနေသူတို့လုံနိုင်တယ်เนาะလုံနိုင်တော့ထပ်လဲပြန်လာဝယ်အောင်เนาะဥပမာအပြောအဆိုနဲ့ဆွဲဆောင်မလားတချို့ဘတ်စကားဂိတ်တွေက900ဆိုင်နေဆိုရင်เนาะဘတ်စကား line ကလူတွေနဲ့ချိတ်ဆက်ထားပြီးတော့ဒါသူအကျွေးပေးတယ်လက်ကုန်မှရှင်းအဲ့တော့အမြဲတမ်းသူစီကနေနေတိုင်းရောင်းနေအောင်လုပ်တယ်ဒါအကျွေးပေးတဲ့နည်းနဲ့ customer retention ဖြစ်အောင်ကိုယ်စီပြန်လာအောင်ထိန်းထားတာဒီလိုနီးလန်းမျိုးတွေကျွန်တော်တို့တွေ့ရတယ်အဲ့တော့ဆိုတော့ကဗျာအခုကျွန်တော်ပြောခဲ့တဲ့ business တွေအရာเนาะခုနလို့ဒါမင်္ဂလာဆောင်ဓာတ်ပုံမဲ့ရိုက်တစ်သက်မှာတစ်ခါပဲရောင်းရမယ် product ပဲဖြစ်เนาะကျွန်တော်တို့ဒါနေတိုင်းထိတွေ့နေရတဲ့ product ပဲဖြစ်ကျွန်တော်ဘာလုပ်လို့ရလဲ customer ကို retention ကိုစီပြန်လာအောင်လုပ်လို့ရတဲ့နည်းဒီရှိတယ်ဟုတ်နော်ရှိတယ်အဲ့တော့ဒါကိုကျွန်တော်တို့ကလုပ်ဖို့လိုတယ်အဲ့တော့တခါလေကျွန်တော်တို့ business တွေကဘာဖြစ်နေလဲဆိုတော့customer အသစ်ရဖို့ပဲဥတည်နေတယ် customer အဟောင်းကိုပြန်လာဖို့တေချာစီစဉ်ပြီးတော့လှုပ်ဆောင်ထားတာမျိုးမရှိဘူးဒါကိုကျွန်တော်ကဆိုလိုချင်တာဖြစ်ပါတယ်เนาะနည်းနည်းဆက်ကြည့်အောင်ကျွန်တော်တို့ကဘာကြောင့် customer retention လုပ်ဖို့လိုတာလဲเนาะဒီမှာကျွန်တော်အဆင့်လေးတွေရှိတယ်အရင်ဆုံးကျွန်တော်တို့က customer တယောက်ကျွန်တော်တို့ရဲ့ product ကိုလာဝယ်အောင်လို့ကျွန်တော်တို့ product အကြောင်းကျွန်တော်တို့ဘာတွေလုပ်ပေးနိုင်တဲ့အကြောင်းကျွန်တော်တို့စီကနေအားပေးရင် customer ဘာအကျိုးရှိမလဲဆိုတဲ့အကြောင်းဟုတ်ပြီနော်ကျွန်တော်တို့စီကဘာကြောင့် customer ဝယ်သင့်တယ်ဆိုတဲ့အကြောင်းကျွန်တော်တို့ကဘယ်လို value added တွေပေးနေတယ်ဆိုတဲ့အကြောင်းတို့အထွေထွေသောအကြောင်းအရာများကိုကျွန်တော်ဘာလုပ်ရလဲ customer ကိုသိအောင်ပြောရတယ် awareness လုပ်ရတယ်ဒါကိုကျွန်တော်တို့ကြော်ညာတယ်လို့ခေါ်တာပေါ့ဗျာနော် customer စိတ်ထဲကိုထည့်ပေးရတယ် customer မြင်တဲ့နေရာမှာ billboard တွေထောင်မယ် Facebook boost တွေထုတ်မယ် aware လုပ်တယ်အဲ့တော့ customer သူ့လိုအပ်ချက်နဲ့ကိုက်ညီလာပြီဆိုရင်ကျွန်တော်တို့ဒါမြင်မှာတွေ့ပါများနေကျွန်တော်တို့ product ကိုစပြီးတော့ဘာလုပ်မလဲ consider လုပ်ပြီး okay အဲ့တော့ consider လုပ်ပြီးတော့သူ့အတွက်အဆင်ပြေတယ်ဆိုရင်ဒါစပြီးတော့ဝယ်ပြီးပေါ့ဗျာနော် buying decision စချပြီး purchase စဖြစ်ပြီ
စဝယ်လိုက်ပြီအဲ့တော့စဝယ်လိုက်တဲ့ customer ကိုကျွန်တော်တို့ကခုနလိုเนาะကောင်းမွန်တဲ့ support တွေပေးမယ်เนาะ customer retention program တွေကောင်းကောင်းချမှတ်ထားမယ်ဆိုရင်အဲ့ဒီ customer တွေတစ်ချိန်တည်းမကဘူးနှစ်ချိန်သုံးချိန်လေးချိန်ငါးချိန်ကျွန်တော်တို့စီကိုဘာထပ်လုပ်မလဲနောက်ထပ်အချိန်တွေထပ်လာဝယ်မယ်ရဟုတ်ပြီအချိန်ချင်းထပ်ဝယ်တော့ဘာဖြစ်တော့အချိန်ချင်းထပ်ဝယ်တော့ကျွန်တော်တို့ revenue ပိုတက်တာပေါ့ဗျာเนาะပိုရောင်းရတာပေါ့ဒါအရှင်းဆုံးပဲနောက်အရေးကြီးတဲ့တစ်ချက်ရှိတယ်ဒါဘာလဲဆိုတော့အချိန်ချင်းထပ်လာဝယ်ရင် customer နဲ့ကိုယ်နဲ့ဘာဖြစ်လာလဲတန်ရုံးစင်ဖြစ်လာတယ်လို့ခေါ်တယ်เนาะတန်ရုံးစင်ဖြစ်လာတယ်တန်ရုံးစင်လွတ်တည်နေကြိုးပေါ့เนาะအဲ့တော့တဖြည်းဖြည်းနဲ့ customer ကိုယ်စီမှာပဲအားပေးနဲ့ customer နဲ့ကိုယ်နဲ့ကြားမှာဘာဖြစ်လာလဲဆိုတော့ relationship ဖြစ်လာတယ် FA မဟုတ်တော့ဘူးเนาะ FA business မဟုတ်တော့ဘူးကျွန်တော် relationship RS relationship ဖြစ်သွားတယ်เนาะ relationship ဖြစ်သွားရင်ဘာဖြစ်တယ်လဲဆိုတော့ဒီနောက်ဆုံးမှာကျွန်တော်ပါတယ်ဒီအပေါ်ဆုံးမှာเนาะ loyalty ဖြစ်လာတယ်loyalty ဆိုတာသစ္စာရှိမှုပေါ့ဗျာเนาะသစ္စာရှိမှုအဲ့တော့ loyalty ဖြစ်သွားရင်အဲ့ဒီ customer ကကိုယ်စီမှာပဲအမြဲတမ်းအားပေးတော့မယ်တခြားပူကောင်းတဲ့ပြိုင်ဘက်ဘယ်လောက်ပဲပေါ်လာကိုယ်စွန့်ခွာမသွားတော့ဘူးတခုခုဆိုကိုယ်ပဲသတိရမယ်နောက်ဆုံးဘယ်လောက်ထိခက်ခဲကြက်တဲနေပါစီဒါကိုယ်စီကပဲအနေနဲ့အားပေးနေမယ်ဒီနေ့ကနေ customer ရဲ့အချစ်တွေကိုကိုယ်တို့ရလိုက်မယ်ပေါ့အဲ့တော့ customer loyalty ရှိသွားရင်ကျွန်တော်ဒီအဲ့ customer ကိုထပ်ပြီးတော့ marketing တွေပါထပ်လုပ်ဆောင်မလို့တော့သူလိုအပ်တာရှိတာနဲ့အဲ့ဒီ product လိုတယ်ဆိုရင်ကျွန်တော်တို့စီကိုတန်းရောက်လာလိမ့်မယ် customer loyalty ဖြစ်နေခြင်းကကျွန်တော်တို့အတွက်အကောင်းဆုံးအချက်ပဲပြိုင်ဘက်ကလည်း loyalty ဖြစ်နေတဲ့ customer ကိုအလွယ်တကူဆွဲခေါ်သွားလို့မရဘူးဒါကိုကျွန်တော်တို့အသိဖို့လိုတယ်အဲ့တော့ retention လောက်ရခြင်းဒီ revenue ပုံများဖို့ customer loyalty ဖြစ်ဖို့ဒီအချက်တွေကြောင့်ကျွန်တော်တို့က retention ကိုတေချာ program ချပြီးတော့လုပ်တယ်ဟုတ်ပြီနော်ဥပမာစားတောက်ဆိုင်နေပေါ့ဗျာနော်ကျွန်တော်တို့ကတ်ကလေးတွေပေးလိုက်တယ်ဟုတ်တယ်နော်ပထမတစ်ခါလာစားတယ်ဥပမာထားပါတော့3000မှုစားတယ်ဆိုရင်တမတ်ချစ်ပေးတယ်နောက်တစ်ခါလာစားတယ်3000မှုပြည့်တမတ်ချစ်ပေးတယ်အဲ့တော့အဲ့လိုချစ်ပေးတာ10ဝက်ပြည့်လို့ရှိရင်ဟင်းပွဲတစ်ပွဲလကားပေးမယ်သို့မဟုတ်တစ်ခါစားခွင့် free ပေးမယ်ဒါမျိုးလေးကျွန်တော်မတွေ့ရဘူးလားတွေ့ရတယ်နော်အဲ့တော့ဒါလေးကျွန်တော်တို့ကသိဖို့လိုပါတယ်အဲ့တော့ဆိုလိုချင်တာကဗျာနော်ဘယ်လုပ်ငန်းမဆိုဘယ်စီးပွားရေးလုပ်ငန်းမဆို customer retention လုပ်ဖို့လိုတယ်လုပ်လို့လည်းရတယ်ဒါပေမဲ့တေချာเนาะကျွန်တော်တို့ဒါ program တွေ activity တွေချမှတ်ထားဖို့လိုတယ်ဟုတ်ပြီအဲ့တော့မေးစရာရှိတာကဘယ်လိုလုပ်မလဲเนาะ customer retention ဖြစ်အောင်ဘယ်လိုလုပ်မလဲ customer တွေကိုယ့်စီကိုထပ်တလဲလဲပြန်လာဝယ်အောင်ဘယ်လိုလုပ်မလဲဘာတွေသိရမလဲဒါလေးကျွန်တော်နည်းနည်းဆက်ပြီးတော့ပြောချင်ပါတယ် okay အဲ့တော့ဘာတွေသိရမလဲဆိုတော့နံပါတ်1အချက်ကကိုယ့် product ရဲ့ nature ကိုသိဖို့လိုတယ်သဘောပေါ့သိဖို့လိုတယ်ဟုတ်ပြီเนาะကိုယ့်ရဲ့ product ကဒီ product တစ်မျိုးတည်းကိုဒီ customer တယောက်ကိုနေ့တိုင်းရောင်းလို့ရတာလားဟုတ်ပြီเนาะကိုယ်ထမင်းဆိုင်ဖွင့်တယ်ဟုတ်ပြီနော်ထမင်းဆိုင်ဖွင့်တယ်ဆိုထမင်းစီနေတိုင်းစားတာဟုတ်တယ်နော်နေတိုင်းထမင်းစားတဲ့လူရှိသလားမရှိဘူးနော်ကျွန်တော်ထမင်းစားတယ်အဲ့တော့ဒီ customer တယောက်ကိုယ့်စီမှာနေတိုင်းထမင်းလာစားဖို့အတွက်ကိုဘယ်လို retention လုပ်မလဲโอเคနော်ဒါထားပါတော့နေတိုင်းလာစားမယ်ဆိုရင်နေတိုင်းတရက်တလေ तू မလာရင်လွတ်သွားမှာဆိုလို့ဥမာလာပေးနဲ့ကိုယ့်စီမှာစားပါလားလာပေးနဲ့စားမယ်ဆိုရင်ဘယ်လောက် discount shop ပေးမယ်ဒါမျိုးနည်းနဲ့စီးရုံးမလားဒါဆိုအမြဲတမ်းလာပေးစားတော့မယ်ဟုတ်ပြီနော်တော့မဟုတ်လုံးဝမရိုးအောင်နော်ကျွန်တော်ဟင်းအမျိုးစားမျိုးစုံချက်ထားမလားเนาะတော့နေတိုင်းလာစားတဲ့လူကို special အထူးအခွင့်အရေးပေါ့ဗျာเนาะဟင်းပွဲအပိုတွေပေးမလားဒါမှမဟုတ်နေတိုင်းလာစားတဲ့လူကိုเนาะကျွန်တော်ဥပမာထားပါတော့ဗျာဈေးနှုန်းတစ်ခု short ပေးမလားနေတိုင်းလာစားတဲ့လူကိုအိမ်နိုင်ရောက်ပို့ပေးမလားဒါမျိုးတွေကျွန်တော်တို့က retention program စဉ်းစားလို့ရတယ်အဲ့တော့ဆိုတော့ကို product က customer ကဘယ်လိုအမျိုးအစားဘယ်လို nature နဲ့သုံးတာလဲเนาะဥပမာဟိုဘက်ကပုံကိုကြည့်ပါเนาะဟိုဘက်ကပုံပါတယ်ဟိုဘက်ကပုံ city map ဟုတ်ပြီเนาะအဲ့တော့ city map ဆိုရင် customer တယောက်က city map မှာနေတိုင်းလာဝယ်နိုင်တယ်နော်နေတိုင်းမဟုတ်ရင်တော့ဗျာဥပမာ3ရက်တစ်ခါเนาะဒါတပတ်တစ်ခါလောက်သူ့စီမှာလာဝယ်နိုင်တယ်ဘာကြောင့်လဲဆိုတော့ city map တွေလူသုံးဖို့ပစ္စည်းတွေစားတောက်ကုန်တွေเนาะထားတော့ဒါ supermarket တစ်ခုအနေနဲ့အကုန်လုံးရောင်းချတာပေါ့เนาะအဲ့တော့ရောင်းချတဲ့အတွက်နေတိုင်းသူ့စီမှာ customer လာဝယ်နိုင်တယ်အဲ့တော့လာဝယ်နိုင်တဲ့ customer ကကျွန်တော် customer retention ကို city map ကဘယ်လိုပုံစံနဲ့လုပ်တယ်လဲဆိုရင်ကျွန်တော် city reward တွေပေးတယ်ဟုတ်တယ်နော်တစ်ခါလာဝယ်တယ် point ပမာဏတစ်ခုရမယ်အဲ့ point လေးတွေကို application ထဲမှာစုထားမယ်နောက်တစ်ချိန်လာဝယ်တယ်ကျွန်တော် point လေးတွေစုထားမယ်နောက်တစ်ချိန်လာဝယ်အဲ့တော့ဒီ city map မှာကเนาะကျွန်တော်သူ့ရဲ့ရှိသမျှ product တွေအကုန်လုံးသူ့ရဲ့ service တွေဒီအနည်းဆုံးတစ်ပတ်ကိုတစ်ချိန်နှစ်ချိန်တော့အမြဲတမ်းလာဝယ်လေးရှိအဲ့တော့ point စနစ်နဲ့တွားလိုက်တဲ့အချိန်မှာလာတဲ့အချိန်ကြီးအတွက်များတဲ့အတွက်တစ်လောက်ကိုအနည်းဆုံး6ခါ9ခါလောက်လာဝယ်မယ်ဆိုရင်ဒီ point system ကတကယ်ထိရောက်တဲ့ discount တစ်ခုဖြစ်ကိုရစေတယ်ဒါမှမဟုတ်ပြန်လဲလို့ရတဲ့ပစ္စည်းတစ်ခုကိုကောင်းကောင်းရသွားနိုင်တယ်အဲ့တော့ဒီအတွက်ဒါသူ့ရဲ့ retention system ကအလုပ်ဖြစ်တယ်ပေါ့ဗျာเนาะဒါမျိုးပြောလို့ရတယ်ဟုတ်ပြီဒါဆိုဒီဘက်ကပုံကိုကြည့်ပါဦးဒီဘောပုံကျွန်တော်မော်တော်ကားရောင်းတာဟုတ်ပြီเนาะအဲ့တော့မော်တော်ကားကကြတော့เนาะတရက်တစ်စီးလာဝယ်လို့ရတဲ့ product မျိုးလားမဟုတ်ဘူးเนาะတရက်တစ်စီးမဝယ်ဒါတစ်လတစ်စီးရောဝယ်လားတစ်လတစ်စီးလည်းမဝယ်တစ်နှစ်တစ်စီးရောဝယ်လားတစ်နှစ်တစ်စီးလည်းမဝယ်ဘူးကြာเนาะအဲ့တော့ BMW ကား showroom က research လုပ်ထားတာဘာလုပ်ထားလဲဆိုတော့เนาะလူတယောက်တည်တဲ့သူ့ရဲ့တက်တန်းမှာเนาะအနည်းဆုံးကား5စီး
ကား၅စီးပေါ့နော်3နှစ်တစ်ချိန်ချပြီးတော့ဝယ်လေးရှိတယ်တဲ့နော်ပြန်မြပေါ့နော်ရေဘူးကကျွန်တော်တို့ပြောအဲ့တော့ဟို3နှစ်လောက်နေမှ3နှစ်ကနေ9နှစ်အတွင်းပေါ့နော်3နှစ်လောက်နေမှ9နှစ်လောက်နေမှကားတစ်စီးဝယ်တာဖြစ်တဲ့အတွက်ဒီ customer ကိုကျတော့ကျွန်တော်တို့ကဘာသွားလုပ်နေလို့မရဘူးလဲဆိုတော့နေ့တိုင်းဟိုကားသွားရောင်းနေလို့မရဘူးပဲနော်ဒီနေ့ကားလာဝယ်သွားတဲ့ customer ကိုမနေ့ကကျွန်တော်ကားတွေထက်ရောင်းနေလို့မရဘူးเนาะဒီနေ့ကားဝယ်သွားတဲ့ customer ဟာခင်ဗျားမနေ့ကဝယ်သွားတဲ့ကားကြီးကမကောင်းဘူးဒီနေ့အစ်ရောက်တဲ့ကားကပိုကောင်းတာခင်ဗျားတော့ဒီကားအစ်ကိုထပ်ဝယ်တဲ့နေဘာညာသွားလို့လို့လည်းမရဘူးအဲ့တော့ဒါကြတော့ကျွန်တော်တို့ကဘယ်လိုလုပ်ရလဲအဲ့တော့ဒီကားတစ်စီးရဲ့ဟိုမှာပြုပြင်ရတယ်ထိန်းသိမ်းရတယ် maintenance လုပ်ရတယ် service လုပ်ရတယ်အဲ့တော့အဲ့ဒီ service တွေကိုကိုယ်စီလာလုပ်အောင် retention လုပ်ရတယ်ဥပမာထားရပြengine wine ပြည့်ကန်နေပြီengine wine လဲဖို့အချိန်ရောက်တော့ပဲဒါဆိုဖုန်းဆက်ပြီးတော့သတိပေးမယ်ဟာအကိုကြီး engine wine ဖုန်းဆက်ပြီးတော့ကျွန်တော်တို့သတိပေးတာပါဘယ်အချိန်မှတော့လဲရတော့မယ်နော်အဲ့ဒါဆိုကိုနဲ့ထိတွေ့နေမယ်ဒါဆိုကိုအမြဲသတိရနေမယ် retention ဖြစ်နေမယ်ဟုတ်ပြီနော်အဲ့တော့ဆိုတော့က product nature လေးကိုကျွန်တော်တို့ကကြည့်ဖို့လိုတယ်ဟုတ်ပြီနော်အဲ့တော့ဒီ product ဒီထက်ကတစ်ခါလာဝယ်နိုင်တယ်ဆိုရင်ထက်ကတစ်ခါလာဝယ်နိုင်ဖို့ promotion လုပ်ဥပမာထမင်းဆိုင်နေလို့ပေါ့နော်ဒီနေ့တစ်ခါလာစားတယ်အမှတ်ချစ်ပေးလိုက်ဒုတိယတစ်ခါလာစားတယ်အမှတ်ချစ်ပေးလိုက်10ခါပြည့်ရင်ကျွန်တော်ဟင်းပွဲတစ်ပွဲရမယ်ဒါမှမဟုတ်တစ်ချိန် free ရမယ်ဒါမျိုးလုပ်လို့ရတယ်အဲ့တော့ကားကြတော့အဲ့လိုလုပ်လို့ရလားမရဘူးကားတစ်စီးဝယ်အမှတ်ချစ်ပေးမယ်ကားတစ်စီးဒုတိယတစ်စီး10စီးပြည့်ရင်ကားတစ်စီးလက်ဆောင်ပေးမယ်လုပ်လို့မရအောင်เนาะအိုပြီးတည်သွားမှာပေါ့ဒါမျိုးလည်းကျွန်တော်တို့ရှိတယ်အဲ့တော့ product nature ကိုသိဖို့လိုတယ်โอเคเนาะအဲ့တော့ကို product ကိုနေတိုင်းလာဝယ်နိုင်တယ်ဆိုရင်နေတိုင်းလာဝယ်နိုင်တဲ့ program မျိုးလုပ်ရမယ်product ကနေတိုင်းလာဝယ်တာမဟုတ်ဘူးနှစ်နဲ့ချီပြီးတော့ customer ကြာနိုင်တယ်ဒီ product ကိုနောက်တစ်ချိန်ထပ်ဝယ်ဖို့ဥပမာမီးစက်လိုမျိုးเนาะဒါဆိုရင်အဲ့ဒီကောင်တဲ့ဆက်ပစ္စည်းတွေကိုကျွန်တော်တို့ကရောင်းဖို့စူးစမ်းရမှာဖြစ်တယ်ရောင်းလို့ရတဲ့ program မျိုး retention program မျိုးလုပ်ရလို့ဥပမာခုနက pre-wedding ရောင်းသလိုပေါ့နော် pre-wedding ဒီတစ်ခါပဲထပ်ရောင်းလို့မရတော့ဘူးเนาะဒါဆိုကျွန်တော်တို့ကမင်္ဂလာပွဲကြီးเนาะ family photo ရိုက်တာ maternity photo ရိုက်တာဒါတွေကျွန်တော်သွားဖို့လိုတယ်ဆိုတော့ကို product ရဲ့ nature ကိုသိဖို့ဗျာเนาะအဲ့တော့ဒါကိုကျွန်တော်တို့ကပထမအဆင့်သိဖို့လိုတယ် okay နောက်တစ်ချက်ကြည့်အောင်အဲ့တော့ possible repurchase timeline ပေါ့အဲ့တော့ခုနကကျွန်တော်တို့ပြောသလိုပဲ product nature ပေါ်မူတည်ပြီးတော့နောက်တစ်ချိန်ပြန်ဝယ်ယူနိုင်တဲ့အချိန်ကာလတစ်ခုဆိုတာပေါ်လာတယ်ဟုတ်ပြီနော်ဥပမာထားတော့ခုနကကျွန်တော်ပြောသလိုထမင်းစားရဲဆိုရင်နေ့တိုင်းစားနိုင်တယ်တနည်းအားဖြင့်တော့ဗျာအခု bike စားတယ်နောက်9နာရီလောက်နေနောက်တစ်ခါထပ် bike စားမှာပဲเนาะအဲ့တော့ဟိုအခု lunch စားပြီးလို့ညနေစားမှာအဲ့ဒီဆိုင်မှာထပ်သွားမစားဘူးဆိုရင်တော့နောက်တစ်နေ့မှာပြန်လာစားနိုင်တယ်ဒါမျိုးလည်းရှိတာပေါ့နော်မော်တော်ကားတစ်စီးဆိုရင်လူတစ်ယောက်ဒီ3နှစ်ကနေ9နှစ်အတွင်းမှာเนาะနောက်တစ်စီးထပ်ဝယ်နိုင်တယ်ဒါကျွန်တော်တို့အနောက်တိုင်း survey ရပြောတာပေါ့နော်မြန်မာပြည်မှာတော့ဒီတက်နည်းနည်းပိုကြာရင်ကြာမှာပေါ့အဲ့တော့ BMW ကဘာလုပ်တယ်လဲဆိုတော့အဲ့ timeline ကိုတွက်လိုက်တယ်သူ research လုပ်တယ်ပေါ့နော်လူတစ်ယောက်ဒီ okay ကားဘယ်လောက်ကြာရင်ထပ်ဝယ်တတ်တယ်လဲနောက်တစ်စီးเนาะအဲ့တော့ BMW ကားကိုဝယ်သွားတယ်နောက်9နှစ်နေဒီလူဒီနောက်ထပ်ကားတစ်စီးထပ်ဝယ်နိုင်တယ်ဒါဆိုတော့တွက်ချက်ကြည့်လိုက်တာပေါ့အဲ့ဒီလူကတစ်လောက်ဝင်ဘယ်လောက်ရှိလဲเนาะဘယ်လောက်ကားကျွန်တော်တို့ crazy ဖြစ်တယ်လေထပ်ဝယ်ပါလေဟုတ်ပြီအဲ့တော့ဒီ9နှစ်အတွင်းမှာเนาะကိုယ်အမြဲတမ်းသတိရနေဖို့လိုတယ်ကိုယ်အမြဲသတိရနေပေါ့เนาะအဲ့တော့ဥပမာကြီးစားတော်မှာတညလောက်ဖုန်းမဆက်ရင် message မပို့ရင်ကျွန်တော်စိတ်ကောက်သေးတာမလားเนาะအဲ့တော့ဒီလိုပဲကိုယ် product ကို customer ကထောက်ပါတော့တစ်ပတ်လောက်တစ်လလောက်မေ့သွားပြီဆိုရင်ကျွန်တော်တို့သူတို့ပြန်ပြီးတော့ဆွဲခေါ်ဖို့ကခတ်သွားမှာပဲเนาะအဲ့တော့ BMW ကဘာလုပ်တယ်လဲဆိုတော့ lifestyle division ဆိုပြီးတော့ဌာနခွဲကြီးတစ်ခုဖွင့်လိုက်တယ် lifestyle ဆိုတာတကူကြီးနေ့စဉ်ရှင်သန်မှုဘဝdivision လို့ကျွန်တော်တို့ကတိတ်ပဲဖွင့်မှာပေါ့အဲ့တော့အဲ့ division ကဘာလုပ်တယ်လဲဆိုတော့ BMW ကားပိုင်ရှင်တွေအတွက်သူကဒီ lifestyle နဲ့ပတ်သက်တဲ့ပစ္စည်းတွေထုတ်တယ်။ဥပမာထားတော့ခုနအုတ်ထုတ်ပုံထဲမှာ BMW ဒီဇိင်းနဲ့နော် laptop ထည့်တဲ့ 8 BMW ဒီဇိင်းနဲ့အဲ့တော့ BMW T နဲ့ BMW 8နဲ့ BMW 8G BMW အနွေးတယ်နော်ကျွန်တော်တို့ raincoat တွေအစ BMW notebook BMW ရေဘူး BMW မျက်မှန်အဲ့တော့ဒါတွေရောင်းပေးတယ်။အဲ့တော့ဆိုတော့က BMW ကားစီးနေတဲ့လူကယုံကြည်ကိုဒါဂုဏ်ယူတဲ့စိတ်နဲ့ကားမောင်းရတယ်လို့အဲ့တော့အဲ့ဒီဂုဏ်ယူတဲ့စိတ်ကိုထပ်ဖြည့်ပြီးတော့သူ BMW ကားပိုင်နေဆိုတော့တခြားလူတွေသူ့ရဲ့ social ထဲမှာသိစေဖို့အတွက်ဒီ lifestyle ပစ္စည်းတွေကိုထပ်သုံးပေးတယ်။အဲ့တော့ထပ်သုံးတယ်လက်ဆောင်ပေးတာလည်းပေးတယ်ပေါ့ဗျာ။အဲ့တော့ဒီ9နှစ်အတွင်းမှာဒီကောင်တွေကကြတော့ခဏပြန်ဝယ်လို့ရတယ်။နောက်မှ raincoat ဆိုတစ်နှစ်ကြာတစ်ထည်ဝယ်လို့ရတယ်။လက်ဆောင်ပေးရင်လည်းပေးမယ်ပေါ့ဗျာ။နော်အဲ့တော့ဒါမျိုး T ဆိုရင်လည်းလက်ဆောင်ပေးမယ်ဝယ်မယ်အဲ့တော့အမြဲတမ်းသတိရနေတယ်။အဲ့တော့နောက်တစ်ချိန်9နှစ်မှာဒီလိုလုပ်လိုက်တဲ့အတွက်ကိုယ့်စီကိုပြန်လာဝယ်တဲ့လူများလာတယ်။အဲ့ဒါမျိုးပေါ့နော်။အဲ့တော့ဆိုတော့က possible repurchase timeline ဆိုတာဒီ product nature အရာဒီ product ကိုနောက်တစ်ချိန်ဒီ customer ကဘယ်အချိန်လောက်မှထပ်ပြီးတော့ဝယ်မှာလဲ။အဲ့တော့အဲ့ဒီဝယ်မဲ့အချိန်အတွင်းမှာကိုယ့်ကိုပဲအမြဲသတိရနေအောင်ဘယ်လိုနည်းလမ်းနဲ့လုပ်မှာလဲ။ okay နော်အဲ့တော့ဒါကိုကျွန်တော်တို့ကသိဖို့လိုတယ်စဉ်းစားဖို့လိုတယ်။ okay နောက်တစ်ချက်ကြည့်အောင်နောက်တစ်ချက်က customer segmentပြောရတော့ဗျာ know your customer ပေါ့ခင်ဗျာကို customer ကြောင့်ကိုသိရမယ်ဟုတ်ပြီနော်အဲ့တော့ကိုယ့်ရဲ့ customer ကဘလို့အမျိုးအစားလဲဒီမှာအရန်ချမ်းသာတဲ့ကြွယ်ဝတဲ့လူတွေလားငွေကိုဂူးမဆိုင်ဘူးဆိုတဲ့လူတွေလား customer service ကို
အကောင်းဆုံးလိုချင်တဲ့လူတွေလားဒါမှမဟုတ်ပစ္စည်း quality brand အမြင့်ဆုံးလိုချင်တဲ့လူတွေလားဒါမှမဟုတ်ဈေးအနည်းဆုံးကိုပဲရှာနေတဲ့လူတွေလားဒါမှမဟုတ်ဈေးအသင့်အင့်နဲ့เนาะ quality အသင့်အင့်နဲ့เนาะမှန်ကန်တဲ့ service မျိုးကိုလိုချင်တာလားကိုယ့်ရဲ့ customer အကြောင်းကိုသိဖို့လိုတယ်ကိုသိတော့မှဒီ customer တွေဆွဲမှတ်လောက်မဲ့ retention program မလုံးတစ်ခုကိုကျွန်တော်တို့ကစဉ်းစားလို့ရတယ်ဒါမျိုးเนาะဟိုကု customer တွေကအရင်အစားအတော့ဟိုတောင်းကျမ်းနေပေါ့ဗျာเนาะ foodie လေးတွေဆိုပါတော့အဲ့တော့ foodie လေးဆိုရင်ကျွန်တော်တို့ကကိုယ့်စီမှာနောက်တစ်ချိန်လာစားရင်ကျွန်တော်တို့ဘယ်လောက် % discount shop ပေးမယ်ဆိုတာမျိုးထက်เนาะဘယ်နှစ်ချိန်စားလို့ပြည့်တယ်ဆိုရင်ဘာဟင်းပွဲတစ်ပွဲတောင်ဘာစားစရာလက်ဆောင်ပေးမယ်ဆိုတာမျိုးကပိုထိရောက်နိုင်တယ်ဒါမျိုးပြောချင်တာเนาะအဲ့တော့ဆိုလိုတာကဟိုမှာကိုယ့်ရဲ့ customer segment ကြီးเนาะလုံးဝဟိုbrand လား luxury တွေလားเนาะဒါမှမဟုတ်ပုံမှန်လူလက်တန်းစားလားဒါမှမဟုတ်အခြေခံလူတန်းစားလားဒါကိုသိဖို့လိုပါတယ်เนาะအဲ့တော့ခုနကဒီ၃ချက်ကိုပေါင်းပြီးတော့ကိုယ့်ရဲ့ customer တွေဒီဘယ်လိုလူမျိုးစားတွေလဲဘယ်အချိန်မှာပစ္စည်းတစ်ခုကိုထပ်ဝယ်မှာလဲဘယ်လိုထပ်ပြီးတော့ရောင်းရမှာလဲကိုယ့်ကိုအမြဲတမ်းကနေအောင်ဘာတွေလုပ်မှာလဲအစရှိတဲ့เนาะကျွန်တော်တို့ဒီအချက်တွေကိုသိချစဉ်းစားပြီးတော့ customer retention ကိုကိုယ့် business နဲ့ကိုက်နေတဲ့ retention program တွေဆွဲဆောင်နိုင်တဲ့เนาะအစီအစဉ်တွေချမှတ်မယ်ဆိုရင်ကျွန်တော်တို့ရဲ့ business တွေဘာဖြစ်လာမလဲloyal customer တွေအများကြီးပေါ်လာမယ်။ဒီမှာတည်းကဖွင့်လိုက်တာဘာကြီးပေါ်လာလဲ။ Apple ပေါ့နော်ကျွန်တော်အခု Apple ဆိုရင် loyal customer အရန်ပေါ်တဲ့ product တစ်ခုဖြစ်တယ်။ iSeries product ဆိုရင် iSeries product ကြီးပဲဂိုင်းကြတယ်။နော်ဘာကြောင့်လဲ။သူက royal ဖြစ်အောင်နည်းမျိုးစုံနဲ့ဆွဲဆောင်ထားနိုင်တယ်။နော်ဒါလေးကျွန်တော်တစ်ချက်ကြည့်လစ်လာကြည့်ပါဘောနော်။အဲ့တော့ဆိုလိုချင်တာကတော့စီးပွားရေးလုပ်ငန်းတစ်ခုဒီ loyal customer မရှိဘဲနဲ့ဘလို့မှမအောင်ဘူး။ Okay နော်။ billion dollar ချီပြီးတော့ဝင်ငွေရှိတဲ့နော်ကျွန်တော်တို့ဒါကုမ္ပဏီတစ်ခုဖြစ်ဖို့ဆိုရင်เนาะကျွန်တော် loyal customer အယောက်1000ရှိဖို့လိုတယ်เนาะဒါကျွန်တော်မှတ်သားမှုတဲ့စကားလေးတစ်ခုပေါ့အယောက်1000ရှိဖို့လိုတယ်အဲ့တော့ loyal customer များလေကျွန်တော်တို့ရဲ့ business ကပို့ပြီးတော့ဖွံ့ဖြိုးတိုးတက်လေဖြစ်မှာဖြစ်ပါတယ်โอเคเนาะအဲ့တော့ဒါကြောင့်ကျွန်တော်ကခုနပြောခဲ့တဲ့နီးလန်းနေတဲ့ကိုယ့်ရဲ့ business ကိုပြန်စဉ်းစားပြီးတော့ retention strategy တွေချဖို့လိုပါတယ်တေချာချမှတ်ဖို့လိုတယ် retention program တွေကောင်းကောင်းပေးဖို့လိုတယ်ဆိုတဲ့အကြောင်းကိုကျွန်တော်မျှဝေပေးချင်ပါတယ်โอเคဒီနောက်မှာကျွန်တော်လိုက်ပါမယ်ကျေးဇူးများတင်ပါတယ်ကျွန်တော်ကောင်းရင်ဆိုပါ